Hello everyone, sa dili ko ra dok ang wifi ko lang. Tingnan na sa nga ma, dyan ako class tiyo ko to mo, tiyan biya ka de, alo wai parameter tiyo biyo, occupant na lo lo de. So si de tiyo biyo, ho, biya ako nalai mi lo tiyo mati mo, dami me, tayin dati kuti lo tiyo bo kami, dami si sinili nalai mi lo mati mo. Bahaya biyo jono dini tiyo biyo, di tingnan na ma, Ini mana setengah na sangat tinggal ceri alam pun jadi meme, ini biro cerita di sulai bang terbiu. Okay, dah ada jono YouTube channel wa, sendirikora.com online kemudian tak do. Okay, aku suruh aja lah, di mana jono tena tengah na kongsi ye, ini ada playlist ko ni aja lah, playlist ko ni, jono playlist nak ku bola leme, dini jono nanti playlist nak ku terdua me. PHP tengah dah ni flash animation. Flash animation tu ada, tahu yang lepas ni dia juga boleh ni jenama suai bil lalu dah. Okay, ada jenama sate memeh biro PHP hypertext form processor. Okay, ada jenama sate memeh. Okay, Python programming tengah dah clear cerita ni jila. Ni jenama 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 Python cikin tengah dah ti ni, tahu bla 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 linga caw konsepku kuri awi jenis jenama tengah dah kuda deh memeh ada tu save cerita. Okay. Playlist ko pilihan dua meh, pilihan dua video. Java programming dengan auto chat ni jila. Tersoin. Java dengan ada kongsi ame, dengan downloading atau kongsi kursus. Selain dini jono ku demo so sahup juga ame. Java dengan ada aci elu tu kahle jangan ni le, tu kahle mian le, diu. Python atau tu cai mian le, macam mana jono ni diu. Okay, Python atau le, dah macam mian orang ke si mungkin G di lo no, Java bukan. Python le, lama tu juga mau dah lupa apa, okay. Nah, jono mah wifi gula dashboard gula jono tuaji me, no channel tuaji me. Jono mah lolo deh view G L U D A 66 si de. Jono lolo deh ni hanya orang kali lower deh kali ini, mai ini ni yang lazat ni lower deh. Di mah view tengah nanti buaya jono wasai view view buaya tuah. Dan mah G L U D A 66 si de, dalam mah dia 66 si de. Luar ni ni belaji de, kita masih bau. So, tengah na mian ini jenah, hello we, alam le SMP jenah, jono le SMP jenah. Ha, luyat thong, thong lau la video, tapi masih luyat thong lau la ada sah jono, tiaw la lau buih jenah mana. Gaya subscribe jono lu bi la le, jono jitu yang deh mana, di gaya subscribe lu tau. Subscribe lu buat klik tekan ni ya mana, tapi me, kalau klik tekan ni leda, jono u, terus biasa, buat biasa le rawat ini mana, tiaw tekan soin. क्लिक टी आउट चल नहीं जाएं वालों तो नौ बजे नौ बजे चौने आए थे मैं चौने हूँ उन्हें नहीं आवश्यक है ओके नारो चौने वो साइड बास संडे को रात को मैं तेंगे ना मैं आई शिवा में चलो चाहिए तेंगे ना ली लाडी लिया वाले एचपी चार्जरी के डाज़ाबा रूबी ले तेंगे ना रूबी Ruby, Python, Java, Cipla, Cipla dengan ada orang cina Ruby bahasa siapa bahasa, kami cina ni ni sahwi bahasa, cua Cipla mili, cua C program mili, cua Java mili, cua Power mili, ada orang cina ni uno cawsi aja, cina ni terku Ruby bahasa di cahlo cina ni, okay, jadi Ruby bahasa cina mili ada lembi satu ni mana, tu jenis cahlo di alam, lembi bahasa cina Salam bu, salam bu, ini bi jidan ni mana? Kau jono lawan ni dek program, par tengah hari alam ah, ni ada tangsul alam yang lawbi dah. Cepat tengah hari, orang nak jaman lawan itu, abis mana tangsul alam yang si dia lo, okay? Kalau jono fax papa, Facebook semua le jono online bisar lawu ya mana? Jono sendiri kau dah tu le, group tu kau dah le, ek group malawi atau demo lawu ya le, group dia malawi lawu ya le, ni mana jono tengah hari yang biasa lawu ya, okay? Jono dini tengah hari mah. Semua tengah tengah sama tengah ni ceri juga jangan ubian doa meh. Kalau ada goofy ni funky juga kelas nak khusi ni. Di putih juga kelak ada jangan mana di di saudara. Pijama doa meh. Kalau funky ni goofy juga doa meh. Okay, okay. Ini jangan funky mah jangan mader ku fendi meh. Mader fendi dia kawan. Okay, PUB alasi public alasi public. Kau ada buat macam mana? Static macam itu, baca orang itu. Static, jangan lupa di class mak foto mampu kau disaudara macam tu. Class, mata yang nama B macam, jangan lupa kau lalu deh. E E R T H, all lupa bilai macam, mata yang nama itu.
ပြီးတော့ parenthesis ချမယ်ချမယ် open curly bracket close curly bracket okay ဒီတော့ after method မှာ argument ထည့်မယ် str string ပုံမှန်အဖြစ် args လို့ရေးတယ်ဘာလို့လဲဆိုတော့ argument သုံးစရာမရှိသေးလို့အခုတော့ကျွန်တော်တို့ variable တစ်ခုတည်ဆောက်လိုက်မယ်အဲ့ဒီ variable ကအခုမှစပြီးတည်ဆောက်မှာ variable ရဲ့နာမည်ကို go လို့ပေးလိုက်မယ် okay ပြီးရင် system output လုပ်မယ်ကျွန်တော်တို့sysdm system.out.println print alan print line ကျတဲ့ကြမယ် your name is okay ပြီးရင်ကျွန်တော်တို့အထက်ကတည်ဆောက်ထားတဲ့ variable နာမည်ကိုထည့်မယ် any name and go to my semicolon ပေးမယ်ဒီမှာကျွန်တော်တခုပြောချင်တယ် okay name မဟုတ် go ဘာမှတည်ဆောက်ထားတဲ့ variable ကဂျူ go okay ဒီမှာတခုတခြားပြောချင်တယ်အဲဒီ go go ဆိုရဲ variable ပဲဘယ်ရမှာလဲအဲဒီကနေရမှာ string မှာနေတော့ကျွန်တော်တို့ဒီမှာ argument မှာထည့်ထားတာ argument ဒီ argument ဆိုရဲ့တရားဘာလို့လုပ်လဲဒီမှာတခြားနားလည်ထားရမယ် argument နေရာကျွန်တော်တို့ရဲ့ system run တဲ့အခါမှာကျွန်တော်တို့ရဲ့ program ကို run တဲ့အခါမှာလိုအပ်တဲ့တင်အချက်လက်တွေထပ်ဖြည့်ခြင်းတဲ့တင်အချက်လက်တွေကိုဖြည့်ပေးတယ်အခုကျွန်တော်တို့ go ဆိုရဲ့ variable ကိုတိစောက်တယ်ပြီးတော့ဒီမှာအဖြေထုတ်တယ် go ဆိုရဲ့ variable အဖြေထွက်လာရင် share string variable string demo ဖြစ်တဲ့ your name is နဲ့တွဲပြီးအဖြေထွက်လာမယ်ကိုဆိုတာ variable ဖြစ်တဲ့အတွက်သူ့ကိုကျွန်တော်တို့ double quote ထဲမှာမထည့်ဘူးဒီမှာကတော့ your name is ကတော့ string ဖြစ်တဲ့အတွက်သူ့ကို double quote ထဲမှာထည့်တယ်ကိုဆိုရဲ variable ဘယ်ရရမှာလဲခင်ဗျားမပူပါနဲ့ကျွန်တော်တို့မတိဆောက်ရသေးဘူးအဲ့တော့ကျွန်တော်တို့တိဆောက်ပေးမှာပါအဲ့တော့ဒါကကျူတင်ပြီးတော့ယာယီကျွန်တော်တို့သတ်မှတ်ထားတာကိုလို့ okay to view ကျွန်တော်တို့သွားလိုက်မယ်သွားပြီးတော့you know public static void main ဆိုပြီးတော့ main ဆိုတဲ့ method တစ်ခုတိဆောက်လိုက်မယ် okay ဒီမှာကျွန်တော်တို့ခုပြောနေတယ်ကျွန်တော်တို့ဒီမှာအခုgo ဆိုတဲ့ variable ကိုတိဆောက်တယ်သူ့ကိုကျွန်တော်တို့ကမလုပ်ချင်လဲဆိုတော့ကျွန်တော်တို့တိဆောက်မဲ့ program မှာပြည့်သက်ကကျွန်တော်တို့ program ကိုသုံးတဲ့လူကထည့်လိုက်တဲ့တင်အချက်လက်ကိုကျွန်တော်တို့လမ်းရယူခြင်းတယ်အရင်ဆုံးကျွန်တော်တို့မလုပ်ရမလဲတင်ချက်လက်လေးရယူတာကျွန်တော်တင်ပြီးပြီးသွားပြီ scanner method ကိုအဲ့တော့ scanner import လုပ်ရမယ်တင်ချက်လက်ရယူဖို့အတွက် scan လမ်းဖတ်ဖို့အတွက်ထည့်လိုက်တဲ့ demo ကို scan လမ်းဖတ်တာပေါ့နော် okay java. okay java. uti. scanner scanner okay ဒါကတော့ကျွန်တော် scanner import လုပ်လိုက်တယ် scanner import လုပ်ပြီးမှတော့ scanner object ကိုနာမည်ပေးရတော့မယ်စိုက်တဲ့နာမည်ကိုပေးလိုက်ပါကျွန်တော်တို့ scanner object ကို goofy goofy လို့နာမည်ပေးလိုက်မယ်ရှုပ်ပါgoofy လို့နာမည်မပေးဘဲနဲ့ktt လို့နာမည်ပေးလိုက်မယ် ktt လို့နာမည်ပေးပြီးတော့သူ scanner တစ်ခုဖြစ်ကြောင် scanner scanner ဆိုရှိရင်တမန်ပေးမယ် and ကိုနိုင်မယ်ပြီးရင် sql toညီမညီလုံးမယ်သူရတဲ့မူကဘာနဲ့ညီမမလဲ SC A NN E scanner ပဲ scanner နဲ့ညီမမယ် scanner ဆိုတော့ဘယ်ရရမှာလဲအိတ်တမူက SYSDM system.in ပြည့်တက်ထည့်လိုက်တဲ့တမူကိုနှမ်းပြီးတော့ပြည့်တက် system.in ဖြစ်ရိုက်ထည့်လိုက်တဲ့တမူကိုကျွန်တော်တို့ယူမယ် system.in ဆိုတာကျွန်တော်တို့ system ရဲ့ရိုက်ထည့်တဲ့တမူကိုပြောတာကျွန်တော်တို့ system လောလောဆယ် computer နဲ့သုံးတာဖြစ်တဲ့အတွက် input system ကတော့ keyboard ပဲဖြစ်မယ် okay နော်ဒီတော့ scanner TT အဲ့တော့ TT ဆိုတဲ့ scanner object ကိုတိဆောက်တယ်ပြန်သူရဲ့တမ်ဘူကိုပြည့်တက်ရိုက်ထည့်တဲ့တမ်ဘူလို့ကျွန်တော်တို့သတ်မှတ်လိုက်တယ်။ဒါဆိုရင်ကျွန်တော်စကန်နာတက်မှတ်ပြီးပြီးရင်ကျွန်တော် object တစ်ခုတက်မှတ်ရမယ်။ဘာရနေ object ဘယ်ရနေဘယ်ကိုခေါ်သုံးမယ့် object လဲဆိုတော့ funky ဆိုတဲ့ class ကနေခေါ်သုံးမှာ။အဲဒီ object ကိုတက်မှတ်ဖို့အတွက်ဒီမှာ object funky ကိုရေးမယ်။ဒါမနေ့ကကျွန်တော်တင်ပြီးသွားတဲ့သင်္ကန်းတော်မှာပါပြီးတာသင်္ကန်းတော်ဆက်သုံးမှာ funky ပြီး object နာမည်ပေးမယ်။ child နာမည်ပေးလို့ရတယ်။ကျွန်တော်ဒီမှာတော့ object နာမည်ကို hey လို့ပေးလိုက်မယ်။ပြီးရင်အဲဒီ object ရဲ့object တမ်းမှုနာမည်ဖြစ်တဲ့အတွက် object လို့နောက်ကရေးပေးမယ် obj city object ပြီးရင် object တမ်းမှုတမ်းမယ် new ကျွန်တော်ဘယ်ရယူတော့မှာလဲသူယူတော့မဲ့တမ်းမှုက funky class ကနေယူတော့မှာဒီတော့ new funky လို့ရေးပေးလိုက်မယ်အခု 1ky funky ဒါမနေ့ကကျွန်တော်တင်ပြီးသွားပြီမခက်ဘူးလွယ်လွယ်လေး okay အခုကျွန်တော် scanner ကိုတက်မှတ်ပြီးသွားပြီအဲ့လိုပဲ funky object ကိုတက်မှတ်ပြီးသွားပြီဒါဆိုရင်ကျွန်တော်ပြည့်တက်ကိုစာရိုက်ထည့်ခိုင်းတော့မယ်စာရိုက်ထည့်ခိုင်းလို့ရေးရတာကတော့ပြည့်တက်တဲ့ခင်ဗျားအားလုံးသိပြီလားဒါမယ် print line ပြန်သူနာမည်တစ်ခုရိုက်တဲ့အခါမှာ ente under your name okay ယူရအောင်နောက်ဆုံးမှာကွန်မာလေးထည့်မယ်စီမီကွန်မာထည့်မယ် okay အခုကျွန်တော်တို့ပြည့်တက်ကိုနာမည်တစ်ခုရိုက်ခိုင်းလိုက်ပြီဒီတော့နာမည်ပြည့်တက်ကနာမည်ရိုက်လိုက်မယ်ရိုက်လိုက်တဲ့နာမည်ကိုကျွန်တော်လမ်းယူမယ်လမ်းယူပြီးတော့ scanner object ဖြစ်တဲ့ tt တွေကိုကျွန်တော်ထည့်လိုက်မယ်အဲ့ဒီတော့ရေးရမယ်နေရာတော့ tt is equal to ဒါလည်းတင်ပြီးသွားပြီနော် tt is equal to sorry tt dot okay sorry just wait a moment ခဏလေးဆောင်နော် tt.nex next line line or angle ကြီးနေရင် next line okay
โอเคဒါဘာလုပ်လိုက်တာလဲပြည့်တဲ့ရေးလိုက်တဲ့နာမည်ကို TT ဆိုရဲကျွန်တော်တို့စကန်နာ object ထဲကိုထည့်လိုက်ပြီးထည့်လိုက်တော့ဒီကဘာဖြစ်သွားမလဲဒီနေရာကဒီရဲ့တန်ဖိုးကပြည့်တဲ့ရေးလိုက်တဲ့နာမည်တန်ဖိုးဖြစ်သွားမယ်အဲ့တန်ဖိုးကိုကျွန်တော်တို့က variable ထည့်ခြင်းနဲ့ဖြစ်တဲ့အတွက် variable ထည့်မယ် variable ဘယ် variable လဲကျွန်တော်ဒီမှာတိဆောက်ခဲ့တယ် goal ဆိုတဲ့ variable ထည့်မယ်အဲ့တော့သူကပြည့်တဲ့ထည့်လိုက်တဲ့နာမည်က string value ဖြစ်တဲ့အတွက်ဒီ goal ဆိုတဲ့variable ကိုကျွန်တော်တို့ string ဆိုတဲ့ variable string type လုပ်မယ်နော်variable type ကို string လို့ပြီးမယ်ပြီးရင် goal လို့ပြီးမယ် okay is equal to tt.nextline nextline nextline okay sorry line line nextline ရေးလိုက်ရင် okay very good ခုကျွန်တော်တို့ဒီမှာ tt.nextline tt.nextline ဘယ်ရလာမယ်တန်ဖိုးလဲဟဲ့ဒီမှာ scanner ကနေကျွန်တော်တို့ system input လုပ်လိုက်တာကို tt ကနေပြီးတော့နှမ်းပြီးယူလိုက်မယ်အဲ့ဒီတန်ဖိုးကိုကျွန်တော်တို့ရလာတဲ့နာမည်တန်ဖိုးကိုပြည့်တဲ့ထည့်လိုက်တဲ့နာမည်တန်ဖိုးကိုဒီထဲထည့်မယ်။ပြီးရင်အဲ့တန်ဖိုးကို goal ဆိုတဲ့ variable တွေကိုထည့်ချလိုက်မယ်။အဲ့တော့ goal ရဲ့တန်ဖိုးကဘာဖြစ်သွားမလဲဆိုတော့ပြည့်တဲ့ထည့်လိုက်တဲ့နာမည်တန်ဖိုးဖြစ်သွားမယ်။ကျွန်တော်အစစ်စစ်လုပ်သွားရတယ်ဒါတိုင်းလုပ်လို့မရဘူး။ scanner နဲ့လမ်းဖတ်တယ်လမ်းဖတ်ပြီးတန်ဖိုးထည့်တယ်။တန်ဖိုးထည့်ပြီးမှ goal ဆိုတဲ့ variable တွေကိုထည့်တယ်။အခုကျွန်တော်နာမည်ရလာပြီ။အဲ့နာမည်ကို goal ဆိုတဲ့ variable တွေမှာလည်းတိစောက်ပြီးသွားပြီ။ပြီးတော့ကျွန်တော် object တစ်ခုလည်းတိစောက်ပြီးသွားပြီ။ပြီးတော့ကျွန်တော်တို့ဖြည့်ထုတ်ဆရာပဲလိုတော့တယ်။ဖြည့်ထုတ်မယ်ဆိုရင် object နာမည်ကိုရေးချမယ်။ hey obj city object dot ပြီးရင်ဒီမှာ goal လို့ထည့်မယ်အာ productivity ထည့်မယ် comma ကန်လိုက်ပြီးပြီလားဟုတ်ပြီပြီးတော့ပြီးသွားပြီတခုတော့လိုနေတယ်ဘာလိုနေလဲ goal ဆိုရပါလေအမှတ်တပ်ကိုကျွန်တော်ဒီမှာတိစောက်ခဲ့တယ်ခုမှကျွန်တော်တို့အာ sorry add ဖြစ်ရမယ် sorry ဒီမှာရှိတဲ့ hey object ကရှိတဲ့ eart add ဆိုတဲ့မှတ်တပ်ကိုလမ်း comma ဖုံပေးတယ်ဒီ add ဆိုတဲ့မှတ်တပ် eart သူထဲမှာ parameter တခုပါတယ်အဲ့ parameter က argument တခု argument က goal ဆိုတဲ့ argument အဲ့တော့ကျွန်တော်တို့ဒီ update တော့မှာ geo goal လို့ထည့်ပေးလိုက်တာဒါအာ parameter ကိုလမ်းပြီးပြတဲ့ဘောပဲအခုကျွန်တော်တို့အားလုံးပြီးသွားပြီပြီးသွားရင်ကျွန်တော် run ကြည့်လိုက်မယ်တခြား program ကို run okay ခဏလေးဆောင်ရမယ် okay run လိုက်ပြီအဖြေထွက်လာပြီဘာလဲလဲ enter your name နာမည်ရိုက်ထည့်ပါလေကျွန်တော်တခုရင်အဖြေ key word က1 for color ရိုက်ထည့်မယ်ဒါဆိုရင် your name is 1 for color ဘာလို့အဲ့လိုဟိုအဖြေထုတ်ပေးတယ်တကယ်ဆိုရင်ကျွန်တော်တို့ရက်ထဲက1 for color ပဲဘာလို့ your name is ကပို့ပြီးပို့ပါလာတာလဲမပူပါနဲ့ကျွန်တော်တို့ funky class ကိုသွားကြည့်ပါဒါဆိုရင်ကျွန်တော်တို့ string var string value ဖြစ်တဲ့ your name is ဆိုပြီးတော့အဖြေကို go ဆိုတဲ့ variable နဲ့တွဲထုတ်ထားတယ် go ဆိုတဲ့ variable ရဲ့တန်ဖိုးကပြည့်တက်ထည့်လိုက်တဲ့တန်ဖိုးဖြစ်တဲ့အတွက် 1 for color ဖြစ်နေမယ်ဒီတော့ your name is go your name is 1 for color good ဟာဒီသင်္ကန်းကမခက်ဘူးပြကျွန်တော်တို့တင်ပြီးသွားတဲ့သင်္ကန်းစာရဲ့အားလုံးစုပေါင်းပြီးလုပ်ထားတာပဲတခုပဲပို့ပါလာတာက goal ဆိုတဲ့ variable ပဲပို့ပါလာဒီသင်္ကန်းစာကိုဟိုကျွန်တော်သင်္ကန်းစာ15မှာတင်ပြီးသွားပြီဒီမှာထပ်ပြီးရှင်းပြတာဟာပို့ပြီးနားလည်တယ်ပဲခုကျွန်တော်တို့ကအာ class တခုကိုပဲခေါ်တုံးနေတဲ့ funky class ကိုပဲနောက်ထပ် booty ဆိုတဲ့ class ကိုကျွန်တော်တီထွင်ထားတယ်အဲ့ဒါကိုလည်းကျွန်တော်တို့ခေါ်တုံးလို့ရတယ် booty ကိုကျွန်တော်တို့မှတ်တက်တခုဒီဆောက်လိုက်မယ် add ပြီးတော့ water ရ water မြေရေ okay water လို့ဒီဆောက်မယ်ဒီမှာကျွန်တော်တို့ parameter ဘာမှမထားတော့ဘူးအလွယ်လေးဖြစ်သွားအောင်လို့ sysdem system.out.pyrand print print ဆိုပြီးတော့ table ကိုကြားထဲမှာ my name is bo booty booty okay my name is booty ဆိုစာတော့ထုတ်ပေးမယ်ပြီးရင် semicolon ပေးမယ်ဒါကတော့အဲဆိုရဲ booty ဆိုတဲ့ class ရဲ့အလုပ်လုပ်မယ်နေပါသူ့အဖြေထုတ်ကြည့်အဖြေမရဘူးဖြစ်နေနေမယ်။ဘာကြောင့်လဲကျွန်တော်တို့ဒီမှာဒီ class ကိုကျွန်တော်တို့တည်ဆောက်ထားတဲ့ method ဖြစ်တဲ့ water ဆိုရဲဟိုအဲ booty ဆိုတဲ့ class ထဲမှာခေါ်သုံးလို့မရနိုင်အောင်လို့ static ကိုမထည့်ပေးတာဘူး။ static ထည့်ရင်တော့ခေါ်သုံးလို့ရမယ်။ okay အခုကျွန်တော်တို့ဒီကအာ booty ဆိုတဲ့ class ကိုဒီ goofy ကနေလမ်းခေါ်မယ်။လမ်းခေါ်ဖို့အတွက်အရင်ဘာလုပ်ရမလဲကျွန်တော်တို့သူ့ရဲ့ object ကိုတည်ဆောက်ပေးရမယ်။ object ကိုတည်ဆောက်မယ်ဆိုတော့အင်းဆုံး object ရဲ့နာမည်ကိုပေးရမယ်။ object ကျွန်လန့်ခေါ်တော့မဲ့ပဲ class က booty ဖြစ်တဲ့အတွက် booty လို့ရေးလိုက်ပြီးရင် object ဒီဆောင်မယ်စိုက်တဲ့နာမည်ပေးလို့ရတယ် okay ကျွန်တော်ကတော့ဒီမှာ agent လို့ hello objcity object လို့ပေးလိုက်မယ်သူ့ရဲ့ demo က new ဘယ်ကနေရလာမလဲ demo လဲဘယ် class ကနေရလာမလဲဆိုတော့ booty one booty and semicolon okay အဲဆိုရင်ကျွန်တော်လုပ်လိုက်တာကတော့ object တစ်ခုတည်ဆောက်လိုက်တယ် booty class ကနေခေါ်တော့မဲ့ object ပြီးတော့သူ့ရဲ့ demo ကို booty class ထဲမှာရှိတဲ့ demo တွေဖြစ်သတ်မှတ်လိုက်တယ်ပြီးရင်ကျွန်တော်တို့ဒီလိုသတ်မှတ်ပြီးသွားရင် h object ကိုလည်းရေးချလိုက်မယ် obgect object. ဖြည့်ထုတ်မှာဖြစ်တဲ့အတွက်လမ်းသတ်မှတ်တဲ့တန်ဖိုးကနေမှတ်တပ်ကိုတွားကြည့်မယ် booty ကနေပြီးတော့မှတ်တပ်က water အဲ့တော့ကျွန်တော် water ကိုရေးချလိုက်မယ် wet water okay get အဲ့ရပြီ water ကိုရေးချလိုက်မယ်ပြီးရင် semicolon နဲ့ခန်းလိုက်မယ်အခုကျွန်တော် goofy ကို run ကြည့်မယ်အဖြေပါထွက်လာမလဲလို့ run နေကျွန်တော်နာမည်တစ်ခုတည်ရေးခိုင်းတယ်အမှကျွန်တော် wifi color လို့ရေးလိုက်တယ်ပြီးတော့
your name is Wampa Gula ထွက်လာတယ်ပြီးတော့ my name is Budi လို့ထွက်လာတယ် my name is Budi ရဲ့ဘယ်ကနေရတာလဲကျွန်တော် Budi ဆိုရဲ hair class ကနေခေါ်သုံးထားတယ်ဗျာအားလုံးကလွယ်တယ်ခင်ဗျားတို့တရားနားလည်ရမယ်တရားလေးလေးကျင်းရမယ်တရားတော်ပေါ်လာအောင်တစ်ဆင့်ချင်းကြည့်ရမယ်ကျွန်တော် view တင်ကန်းသာလုပ်ပေးတဲ့အတွက်နားမလည်ဘူးဆိုရင်အချိန်ချင်းကြည့်လို့ရတယ် okay နောက်တစ်ဆင့်ကျွန်တော်ထပ်သွားမယ်နောက်တစ်ဆင့်ကပါလဲဆိုတော့ဒီ class ထဲမှာပဲ group server class ထဲမှာပဲကျွန်တော်တို့နောက်ထပ် method တစ်ခုထပ်တည်ဆောင်မယ်အပြင်မှာကျွန်တော်တို့တည်ဆောင်ခဲ့ပြီးွားရေအခုအတွင်းထဲမှာထပ်ပြီးတည်ဆောင်ကြည့်မယ်ဘယ်လိုလုပ်မလဲဒီထဲမှာ static static void static void အဲ method တစ်ခုတည်ဆောင်မယ် method ရဲ့နာမည်ကို here လို့ပေးလိုက်မယ် okay ပြီးတော့ open curly bracket parenthesis parenthesis ပြီးရင် open curly bracket closing curly curly bracket static static okay static open close curly bracket ပြီးရင်ကျွန်တော်တို့ဒီမှာ sysdm system dot out dot print print ကြိုက်တဲ့ခုထုတ်ပေးမယ် your name is one popular my name is Budi her name is okay honey h o n e y honey okay her name is honey honey on video okay အံ့ကိုသွားမယ်ကွန်မန်ကန် okay ဒါတော့ကျွန်တော် run ကြည့်မယ် run ကြည့်ရင်ဖြေရဘယ်လိုရလာမလဲokay နာမည်ရိုက်ခိုင်းတယ် w a s okay sorry နောက်တစ်ခေါက်ပြန် run မယ်ကျွန်တော် enter တော့ခေါက်လိုက်လို့နာမည်ရိုက်ခိုင်းတယ် w a i f q r one particular ရိုက်ပေးလိုက်တယ်အဖြေထွက်လာတယ် my name is Budi your name is one particular ဘာတော့ဒါပေမဲ့ကျွန်တော်တို့ဒီမှာရေးထားတဲ့ he is her name is honey ဆိုတော့မထွက်လာသေးဘူးဘာကြောင့်လဲကျွန်တော်ဒီ method ကိုလမ်းမခေါ်ရသေးဘူးဒီ method ကို main method ထဲကနေကျွန်တော်လမ်းခေါ်မယ်အဲ့ဒီ main method ဖြစ်တဲ့ goofy ထဲကနေပြန်လမ်းခေါ်ရမယ်ဒီ goofy ထဲကနေလမ်းခေါ်ရမယ် comma ဖြစ်တဲ့အတွက်ဒီနောက်ဆုံးသွားပြီးတော့သူခေါ်တဲ့နေရာလွယ်လွယ်လေးပဲ here here ဆိုပြီးတော့ဟို method နာမည်ကိုရိုက်ထည့်လိုက်ခေါ်တဲ့ method နာမည်ပြီးရင် semicolon ခံလိုက်ဒါဆိုရင် here ဆိုတဲ့ method ကိုလမ်းခေါ်ပြီးသားဖြစ်နေတယ်main method တွေမှာခေါ်ရတဲ့အတွက်အဖြေထုတ်ပေးလိုက်မယ်ကျွန်တော် run ကြည့်လိုက်ဒါဆိုရင်နာမည်တစ်ခုရိုက်ခိုင်းလိုက်မယ် enter your name ကျွန်တော် wifi ကိုလည်းရိုက်ခိုင်းလိုက်မယ်ဒါဆိုရင် your name is wifi ကိုလည်း my name is Budi her name is honey ဆိုပြီးတော့အဖြေထွက်လာမယ် sorry တခုမှားရတယ်တခုမှားတော့မမှားဘူးကျွန်တော်တို့ဒီ her name is honey ကစာကြောင်းကလေးလိုက်လာတယ်ဘာကြောင့်လဲ print line ကျွန်တော်မထုတ်ထားလို့အဲ့တော့ print line ထပ်ထည့်ပေးမယ်ပမာထည့်ပေးမလဲ print line မထည့်ထားလို့စာကြောင်းကကတ်နေတယ် PRN ဒီ print line line print line ဆိုပြီးတော့ထုတ်လိုက်မယ်ပြီးရင် PRN ဒီ print ဒီ啊 okay နောက်တော့ run ကြည့်မယ် run ကြည့်တော့ enter your name of wifi cooler လို့ထည့်လိုက်တယ်ဒါဆိုရင် my name is wifi cooler or your name is wifi cooler my name is Budi her name is honey print line မရသေးဘူးဘာကြောင့်လဲကျွန်တော်တခုလိုတဲ့ print line ကိုဒီနေရာမှာကျွန်တော်ထည့်ရမလဲဆိုလိုက်ရှာမယ် object print line ပြရရင်ဒီ print line ဒီမှာလည်းမှန်ပြီဒီမှာလည်းကျွန်တော်တို့ print လို့ထည့်ထားတယ် print line လို့ထည့်ပေးလိုက်မယ်ဟုတ်ပြီအားလုံးပြင်ဆင်မယ် print line မှန်နေပြီဒီမှာလည်း print line မှန်ပြီ okay နောက်ခေါက် run ကြည့်မယ် okay enter your name လို့ပါလာတယ်ဒီမှာကျွန်တော်တို့ wi okay sorry again နောက်ခေါက် run မယ် enter your name wi fiqo and your wife gula ဒါဆိုရင် your name is wife gula my name is Budi our name is Honey your name is wifi gula ဘယ်ရလာလဲကျွန်တော်တို့ java funky zoo class ရဲ့ခေါ်တုံးလာရတဲ့နာမည် your name is go go ရဲ့နာမည်ကဘာလဲလဲကျွန်တော်ရိုက်လိုက်တဲ့နာမည်ကိုလမ်းယူရဲ scanner family line ဝင် go အဲတန်ဖိုးက go ဆိုတဲ့ဘာဒီဝဲတန်ဖိုးပဲဒါကြောင့်မလို့ your name is wifi gula လို့ထုတ်ပြရဲ my name is budi ကခင်ဗျဘယ်ရရလဲဘူကွာနဲ့ကျွန်တော်ဒီမှာထည့်ထားပါတယ် my name is budi ကိုokay my name is budi လာရှာအောင် new object your name is wifi cooler ဒီမှာ my name is budi ကျွန်တော်တတိယ class ဖြစ်တဲ့ budi ဆိုတဲ့ class ကနေလိုက်ပြီးခေါ်ထုတ်ထားတဲ့နာမည်ဒါဆိုရင် her name is honey ဘယ်ရရလဲဘူကွာနဲ့ကျွန်တော်တော့ method တစ်ခုထပ်တည်ဆောက်ထားပါတယ်အောက်မှာ goofy class အထဲမှာပဲgoofy class and file တစ်ခုထဲမှာပါပဲ packet တစ်ခုထဲမှာပါပဲဒီမှာ here ဆိုတဲ့ method တစ်ခုတည်ဆောက်ထားတယ်ပြီးတော့သူ့ကိုခေါ်ပြီးတော့ run ပေးလိုက်တယ်ဒီတော့ her name is honey ဖြစ်လာတယ်ကျွန်တော်မျိုးနဲ့တော့ဒီသင်္ကန်းသာတိတ်မခတ်ဘူးလို့ထင်ပါတယ်။ကျွန်တော်တော့ဘယ်လိုထင်လဲမသိဘူး။15မိနစ်ကြာသွားပြီ။ဆိုတော့ဒီသင်္ကန်းသာကိုရက်တင်ပြီ။ Okay. အဆုံးကသင်္ကန်းသာနဲ့ကျွန်တော်သင်္ကန်းသာ15နဲ့ဒီသင်္ကန်းသာ16ကိုတွဲလိုက်လာပါဒါဆိုရင်တော့ပုံပြီးနားလည်ပါလိမ့်မယ်။ကျေးဇူးပြုပြီးတော့ကျွန်တော် website လာလည်ပြီးပါအောင်။ဒါကျွန်တော် website ပါ။အဲ့လိုပဲကျွန်တော်ရဲ့ YouTube channel ကိုလည်းလာပြီးကြည့်ပေးပါ။ကျွန်တော်ဒီနေ့သင်္ကန်းသာအတက်ထပ်တင်မယ် PHP နဲ့ Flash animation ကျေးဇူးပြုပြီးတော့ဖြစ်နိုင်မယ်ဆိုရင်
ဖေးဖို့စမလဲလာပြီးတော့ member လုံးလည်းပင်လည်းလုပ်ပေးလို့ရတယ်သူမဟုတ် group တွေကိုလာဝင်လို့ရတယ်သူမဟုတ်ကျွန်တော် Facebook ကိုလည်း invite လုပ်လို့ရတယ်ကျွန်တော်လည်းပြောနာမည်ကိုတင်ရင် invite လုပ်မယ်လူဝဲတဲ့လူဝဲတဲ့အချက်လက်တွေအားလုံးကိုဟို Gmail ရနေလမ်းရေးဆက်သွယ်ပြီးမေးမြန်းလို့ရတယ်ကျွန်တော်ကတော့မေးရစာရင်အားလုံးကိုအမြန်ဆုံးဖြေပေးမယ်ကျေးဇူးများတင်ပါတယ်ဒီနေ့ဘုရောဒီလောက်ပါပဲအားလုံးနေကောင်းကြပါစေ